ညီမအိမ်ရကြအဲ့လိုမျိုးလေးတခုခုအဲ့လိုချစ်တယ်လို့ဒန်းတယ်လို့အမေဒါလေးယူတော့အဲ့လိုမျိုးပြောအောင်အရန်ရှက်တာအဲ့လိုမပြောဘူးပေါ့အဖေနဲ့အမေကလည်းနည်းနည်းဖတ်ဖို့ဆိုရင်တော့နည်းနည်းအဲ့လိုမျက်ရည်ဝဲတက်လာမျိုးအဲ့လိုမျိုးရှက်တဲ့မိသားစုဆိုတော့ချေရယူဖို့ပြောရတယ်ညီမအနေနဲ့ရှက်ပြီးကြောက်တယ်ပေါ့မပြောရဲအမေချေရကြတော့အဲ့လိုအမေမွေးနေ့အမေရောဖေရောယူဖြစ်တာပေါ့နော်အမေမွေးနေ့မှာညီမဒီချေရလေးယူချင်တယ်ပေါ့မလုပ်ရင်ကောင်းမလဲပေါ့စဉ်းစားရတဲ့အချိန်မှာချေရလေးယူဖြစ်သွားတယ်ဒီ temporary ပေါ့နော်ညီမတို့ဒီမှာပထမဆုံး flagship ဖွင့်တော့အဲ grand opening လေး special guest ညီလေးလာပေးပါဆိုလို့ညီမလာဖြစ်တာပါညီမတို့ဒီပေါ့နော်နည်းနည်းလေးပြန်ရလာရပြီဆိုတဲ့အချိန်မှာလုံးဖြစ်တာလေးတွေကတော့ညီမကြောင်ညာတိတိလေးရိုက်ဖြစ်တယ်ကြောင်ညာလေးပဲရိုက်ဖြစ်တာပေါ့နော်အခုတော့ညီမတို့ series တွေပြန်စနေပြောတယ်ညီမတို့ series စမရိုက်ဖြစ်သေးဘူးညီမ series ကတော့နည်းနည်းရပ်တန့်နေသေးရပေါ့နော်ရုပ်ရှင်ကားကြီးလည်းရုပ်ရှင်ကားကြီးတွေကတော့ညီမတို့မရိုက်သေးဘူးနော်ရုပ်ရှင်ကားကြီးလည်းနောက်နှစ်လောက်မှစရိုက်ဖြစ်မှာမသိဘူး series ကဟိုကကိုဆိုင်ဒီပေါ့နော် MTV ကပြမဲ့ကိုဆိုင်ရဲ့ဒီဝင်းကပါလမများ series ပါညီမပါမှာပါပထမဆုံးဖြစ်တော့ပေါ့နော်တရုတ်ဆောင်ဟာနဲ့ပတ်သက်ပြီးတော့ worry zero ရှိရပေါ့ပြီးတော့ series ဆိုရဲအတွက်ကြောင့်ဘယ်လို series မရိုက်ဘူးပေါ့နော် series ကဘယ်လိုပုံနဲ့ရိုက်ကူးကြအောင်ဘယ်လိုပုံစံသွားလဲဆိုတာလည်းမသိတော့နဲ့တော့စိတ်လှုပ်ရှားတယ်ဒါပေမဲ့လည်းအဆင်ပြေသွားမှာပါတကယ်ချင်းနဲ့တော့ပုံများရဲ့မိသားစုနဲ့ကြာတစ်ခါလေကြာအဖေနဲ့အမေကလမ်းမလျှောက်နိုင်တော့တာမျိုးဒီကပင်ပန်းတာမျိုးရှိရောပေါ့နော်အဲဒီအတွက်ကြောင့်အဖေနဲ့အမေတို့နဲ့ကသွားဖြစ်တာနည်းပါတယ်ဒါပေမဲ့မိသားစုခီးတော့ဒီခေါက်သွားဖြစ်တယ်အမေချီရာကြာအမေမွေးနေ့အမေရောဖေရောယူဖြစ်တာပေါ့နော်အမေမွေးနေ့မှာညီမဒီခြေရာလေးယူခြင်းတယ်ပေါ့ဘာလို့ရင်ကောင်းမလဲပေါ့စဉ်းစားရဲ့အချိန်မှာခြေရာလေးယူဖြစ်သွားတယ်ဘာကြောင့်လဲဆိုတော့ကတော့ရပါတယ်ကြာညီမလှုပ်ပြီးလို့ရဒီမွေးနေ့မွေးရမဟုတ်လဲတခြားနေ့လှုပ်လို့ရတယ်ပေါ့နော်အဲ့ကြောင့်ထူးထူးခြားခြားဘာလို့လို့ရလဲဆိုတဲ့အချိန်မှာခြေရာယူရလဲနေတူးနေ့မြတ်မှာပဲလှုပ်တင်တယ်ပေါ့နော်တခြားနေ့တွေထပ်ဆိုင်ရင်အမေမွေးနေ့ကလည်းညီမအတွက်နေတူးနေ့မြတ်ပဲအဲ့တော့အမေမွေးနေ့မှာခြေရာယူဖို့ဆုံးဖြတ်ဖြစ်သွားတယ်အဲ့လိုနေပဲဖြစ်တာပါညီမအိမ်ရကြအဲ့လိုမျိုးလေးတခုခုအဲ့လိုချစ်တယ်လို့ဒန်းတယ်လို့အမေဒါလေးယူလို့အဲ့လိုမျိုးပြောအောင်အရန်ရှက်တာအဲ့လိုမပြောဘူးပေါ့အဖေနဲ့အမေကလည်းနည်းနည်းဖတ်ဖို့ဆိုရင်တော့နည်းနည်းအဲ့လိုမျက်ရည်ဝဲတက်လာမျိုးအဲ့လိုမျိုးရှက်တဲ့မိသားစုဆိုတော့ချေရာယူဖို့ပြောရတယ်ညီမအနေနဲ့ရှက်ပြီးကြောက်တယ်ပေါ့မပြောရဲအဲ့မနှက်ဖြတ်မနှက်ချေရာလာယူမယ်ဆိုရင်ညာဆက်တဲ့အိတ်ခံဒီလောက်ကြာမှသူတို့ကလည်းတော့အမေဒီမှာဒါဖတ်ကြည့်ဆိုပြီးတော့ချေရာယူရဲ့ post ပေါ့နော်ဖတ်ကြည့်အဲ့ဘာဖြစ်လို့အဲ့အားလို့နှက်ဖြတ်မင်းမွေးနေကြရင်လို့ချေရာယူမှာလို့ပြောပြီးတော့အဲ့လိုပဲထွက်လာခဲ့ပေါ့ထွက်လာခဲ့သူကနောက်နေ့ကျအမှန်ငယ်ချေရာမိုးလေးပဲယူမှာပြီးမှသူတို့ပုံပုံပါပေါ့နော်ဘာမှအဲ့လိုမျိုးလည်းမဟုတ်တာဟုတ်ကြအိမ်ကြီးတွေဝက်လာကြီးကျယ်ကြီးတွေတော့တိုက်ပုံနေတယ်အဲ့လိုမျိုးတွေပစိုးတွေထမိန်တွေဝက်လာရဲ့ကျွန်မအဲ့လိုကြည့်တော့နည်းနည်းတော့ပျော်ပါပါအမေနဲ့ဖေကဘလောက်ပီတိဖြစ်ပြီးတော့ဘလောက်ငေါငါမိလေငါချေရာယူမှာဆိုပြီးအဲ့လိုပြင်ဆင်ထားတာတွေ့ရောပီတိလည်းဖြစ်ပါတယ်သူတို့လည်းအယံဝမ်းတာကြတယ်ညီမလည်းကုသိုလ်အများကြီးရတယ်လို့ခံစားရတယ်အဲညီမလည်းပြောရင်ချေရာယူဖို့ကအဲ့လောက်ကြီးဒီ idea မရဘူးပေါ့နော်ဒါပေမဲ့အဲ့လိုမျိုး Facebook ကအဲ့လိုမျိုးညီမတို့ပြောရတယ်ကြားရတယ်လို့တော့ကြားတယ်အဲ့ဒါပဲကြားသွားလားမသိဘူးညီမအဲ့အမေမွေးနေ့မရောက်ခင်နှစ်ရက်လောက်မှာချေရာယူမဲ့ post ကတက်လာရပေါ့နော်အဲ့ကျမအော်အေးငါချေရာယူလို့ရရပဲဆိုပြီးတော့ဖြစ်သွားတာပါအဲ့လိုမျိုးကြီး idea အမေဖေရာဖေးချေရာတိမ့်မဲ့ဆိုပြီးတော့အရင်ကတည်းကအဲ့လိုမျိုးအရင်ကြီးဟိုဗောလိန်မာပြီးတော့အဲ့လိုမျိုးတသမီတော့မဟုတ်ပါဘူး Facebook မှာလည်းတက်လာရဲအဲ့ချိန်မှာညီမကလည်းအမေမွေးနေ့မှာဘာလုပ်ပေးရမလဲဆိုရယ်စဉ်းစားနေတဲ့အချိန်နဲ့အရင်ကြိုက်သွားပါပေါ့နော်အဲ့ဒါနဲ့လုပ်ဖြစ်သွားပါအရင်ဆိုရယ်တသမီတွေမှာမပါဘူးအမေနဲ့အဖေစိတ်ဆင်းရဲရမယ့်အလို့မျိုးဆိုရင်ဟိုစိတ်ဆင်းရဲသွားမှမလုပ်တော့အောင်မျိုးမဟုတ်ဘဲနဲ့စိတ်မဆင်းရဲအောင်အများတန်းခရူးဆိုင်ပြီးနေနေတဲ့တသမီမျိုးပါစိတ်ချမ်းသာအောင်ဆိုတာအစကလုံးဝမကြိုက်ဘူးပေါ့သူတို့တဘောမတူဘူးဆိုတာလည်းမလို့နင်လုံးကြည့်အမေဆိုရင်ဆက်လို့အနင်းတဘောပေါ့အမေနဲ့ဖေကအဲ့လိုမျိုးဘယ်တော့မှနေမလို့ရအောင်ဆိုပြီးအတင်းကျပိတ်ပင်ပြီးပါမျိုးတော့မပါဘူးအမေမကြိုက်ရင်မကြိုက်တဲ့ပုံစံတော့လုပ်ပြရတယ်အမေလည်းညီမလှုပ်ကြည့်မယ်ဆိုပြီးလှုပ်ကြည့်ရင်လည်းအခုနည်းနည်းလေးလေးလူတိလာရပေါ့နော်အဲ့လိုပြောဖေကလည်းပြောကဲတိလာပြီဆိုရင်လည်းအဆုံးထိဆက်လျှောက်အကောင်းဆုံးရှောက်ဆိုပြီးတော့ပဲညီမကိုလိုက်တော့ကိုဆိုင်ကော့စမက်တစ်မှာစပြီးတော့လူတွေတတိထားမိကြတယ်ပေါ့နော်အဲ့ရနေပဲကြောင်ညာလေးစလုပ်ဖြစ်တယ်အဲ့ကိုဆိုင်ကျေးဇူးတွေအများကြီးပါပါညီမဆရာသမားတယောက်လို့ပါပဲအရန်တော်ရလို့ပြောမယ်သူဆိုရင်လှုပ်တတ်တဲ့အရန်ကြပါရမယ့်သူများဆိုရင်လုံတက်ကြလာနဲ့မြတ်နည်းအောက်ကအစ်စ်လေးပေါ်လာရင်မြတ်တို့တဖြည်းပြောက်ကွယ်သွားပါဘူးကိုဆိုင်ကအဲ့လိုမျိုးလုံးဝမရှိဘူးစပြီးလုတ်ခရရသည့်အချိန်ဒီသူ့ရဲ့အောင်မြင်မှုကိုလုံးဝခိုင်မင်းအောင်ဒီပေါ်တော့ထိမ့်သိမ်းထားနိုင်တဲ့အတွက်ကြောင့်ညီမအရန်လေးစားရပါတယ်ဟုတ်ညီမကတော့အကောင်းဆုံးလုတ်သွားမှာပါကောင်းသည့်လို့ဝေဖန်သည်ဖြစ်စေမကောင်းဝေဖန်သည်ဖြစ်စေလက်ခံသွားမှာပေါ့နော်ပေါ့မကောင်းညီမကိုတသက်ကြီးတိုက်ခိုက်ရင်လည်းကိုဘကိုပဲပေါ့နော် neglect လုပ်ရမှာပဲဒါကတော့အကောင်းဆုံးလုတ်ရမှာညီမတော်ဝင်ပဲပေါ့နော်ဒါ
ဒါမိဘရဲ့ခြေဘွားရာဆိုအင်မတန်မြင့်မြတ်တဲ့အရာလို့မြန်မာခံယူထားပါတယ်။အဲ့အတွက်ကြောင့်ပေါ့နော်ဒါလေးကလုံးဝတသက်လုံးတည်ရှိနေမယ့်အရာလေးပေါ့။အဲ့ကြောင့်ယူထားကြပါလှုပ်ထားကြပါ။ကြည့်ဖေးနဲ့မေရှိရောရင်တော့ညီမတို့လည်းကြောလို့ရတယ်ဒီခြေရာလေးကိုယူပြောပေါ့နော်။အဲ့ကြောင့်လှုပ်ထားကြပါဒါလေးကပြီးတော့အခုဆိုလည်းအဲ့လိုရိုးရိုးခြေရာယူပါဆိုဒီပုံမှန်လေးနဲ့ဒီခြေရာမိုးလေးယူပြီးတော့ပုံလေးလှုပ်လို့ရတယ်ဆိုတော့အရင်နဲ့